Nadamo, Nadamo, Miglava, Yakuma, you are out the area. Shalom, Shalom, Shalom Malikum, Namaste, Jamsi, Rose, oh, Mira, oh, Osulasa, Osu Oklay, calling with your Hamsham, my son car, good man die. 你好,你好,大家你好。你好,沙比加比拉。嗯。沒衝卡,沒衝卡,你來吧。Miglava. Miglava, Miglava, Miglava. Sabi Jabi la. Hope you. Why you touch a leg? อีดาเนี่ยဖြတ်တဲ့လူเนี่ยဖုန်းပေးတွေကဈေးတက်လာဆိုနည်းနည်းတက်တက်လေးပြောရအောင်เนาะမင်္ဂလာပါမင်္ဂလာပါဆရာ၈၈နောက်ပိုင်းမှာထောင်900ရှစ်ရှစ်မတိုက်ခင်မှာဒေရှားပင်နဲ့ဒေရှားပင်နဲ့ကီနီကီနီ ကျွန်တော်နားလေတော့ဗောနော်ဆိုတော့ကျွန်တော်တို့ငံငံချထွက်တယ်ဆိုတာတိပြမမခစ်စားတဲ့ဘူးရှစ်ဆယ်ရှစ်နောက်ပိုင်းမှာဒီဗောနော်ထောင်900ရှစ်ဆယ်ရှစ်အရေးအခင်ဖြစ်ပြီးနောက်ပိုင်းမှာကျွန်တော်တို့မြန်မာနိုင်ငံတားတွေနိုင်ငံချဖို့ကြီးကြဲထွက်ကြတယ် ဘဒုမျိုးလူတွေနိုင်ငံချထွက်တာများလေဆိုတော့နည်းနည်းလေးလေးဝေးဝေးရှိတဲ့လူတို့နည်းနည်းပြောရရင်ဆိုတော့ပညာရှင်တွေပေါ့နော်တော်တော်များနိုင်ငံချထွက်ကြတယ်အဲ့ဒါထွက်တဲ့အချိန်မှာမကောင်းဘူးလားဆိုတော့ထွက်တဲ့လူကတွေ့တော့ကောင်းတယ်ဒါပေမဲ့ဘဒုတဲ့မကောင်းဆိုနိုင်ငံအတွက်မကောင်းအဲ့ဒါ brain drain လို့ခေါ်တယ်အဲ့ဒါအင်္ဂလိပ်စကားမှာအဲ့ဒါအုံနောက်ယူစီးမှုလို့ခေါ်တယ် ဆိုတော့အဲ့ဒီဥမာUNHCR လေးသူကလည်းနိုင်ငံတကာလေးသူကလူလက်ခံတဲ့အချိန်မှာအဓိကတော့သူကဗာလက်ခံတဲ့ဆိုကျွန်တော်တို့ green card ဖြီးတဲ့အချိန်မှာ DV form ဖြီးတဲ့အချိန်မှာဆိုသူကဘာဖြစ်အထက်တန်းလေးအောင်မှပညာလေးနည်းနည်းတတ်မှပြီးမှကျွမ်းကျင်တဲ့အလုပ်တစ်ခုရှိမှသူကအဓိကလက်ခံတာသူတို့ကဘာအဓိကလူချင်တယ်လဲဆိုတာအလုပ်တမလူချင်လို့ဖြစ်တယ်အစင်တင်ပေါ့ရေကာတိချာတင် နည်းနည်းပါပညာလေးတတ်မယ်ခိုင်စားလို့လည်းရမယ်အဲအဲ့လိုမျိုးလူလူဦးစားပေးပြီးလက်ခံတယ်ဆိုတော့ကျွန်တော်တို့80 80နောက်ပိုင်းမှာကျွန်တော်မြန်မာနိုင်ငံရဲ့တကယ်ကိုတန်ဖိုးရှိတဲ့လူသားအရင်မြစ်လို့ခေါ်တာပေါ့နော်တည်တပ်ပညာရှင်တွေတတ်တည်ပညာရှင်တွေအဲတော်တော်များများနိုင်ငံချောက်ထွက်သွားတယ်ထွက်သွားတယ်ဆိုတော့ကျွန်တော်တို့ရဲ့ဆရာဝန်ကအစအင်ဂျင်နီယာအစအကုန်လုံးနိုင်ငံချထွက်သွားတဲ့အချိန်မှာ ကျွန်တော်တို့နိုင်ငံတော်တော်နစ်နာတော့အဲ့ဒါ brain drain ပေါ့အဲ့မှာတစ်ဆက်ထဲမှာဘာဆက်သွားနစ်နာလဲဆိုတော်လန်ရေးလဲတော်တော်နစ်နာတယ်အဲကျွန်တော်မှတ်မိတယ်လို့ပေါ့နော်ရင်တော့ကယင်နီလို့ခေါ်တယ်ကယင်နီတတ်မတော် KNPP ကတချင်းခါတော့တော်တော်လဲအင်အားတောင့်တင်းတဲ့တတ်မတော်တို့ခုဖြစ်တယ်ကျွန်တော်တို့ KNU လဲအဲ့လိုပဲတချင်းတခါတော့ကစစ်ဘီရင်တွေပထမတန်းစားတွေရှိတယ်အဲ့ဒီ 88နောက်ပိုင်းမှာရှမာအဲလစ်ပက်တို့လက်ထက်ပေါ့နော်ဆိုတော့နေနိုင်ငံချသွားမလားနေနိုင်ငံချသွားမလားအမေရိကသွားမလားဆိုအထူးသဖြင့်
နည်းနည်းလေးပညာရှင်လိုင်းပေါ့နိုင်ငံရေးမှာအမြင်ပွင့်တဲ့လူတို့စစ်ရေးမှာအမြင်ပွင့်တဲ့လူဆိုနိုင်ငံခြားထွက်တာအရင်လွယ်တယ်သူတို့အတွက်အဲ့တော့ဒီနေ့နိုင်ငံတကာမှာကျွန်တော်တို့နိုင်ငံတကာမှာရောက်နေတဲ့စစ်ဘီးနဲ့အများကြီးပဲဥပမာကျွန်တော်တို့ KNU ကလူအများကြီးကိုဆွဲထုတ်သွားတယ်ကျွန်တော်တို့ KNPP ကလူအများကြီးကိုဆွဲထုတ်သွားတယ်အဲ့လိုဆွဲထုတ်သွားတဲ့အချိန်မှာဘာဖြစ်လာတယ်လဲဆိုတော့ကျွန်တော်မြေပြင်အောက်ခြေမှာကျွန်တော်တို့ရဲ့တပ်သားတွေကိုကျွန်တော်တို့ရဲ့ပြည်သူလူထုကိုတကယ်IQ မင်းမင်းနဲ့ဦးဆောင်နေတဲ့လူကတော်တော်လေးပျောက်သွားတဲ့အချိန်မှာတော်တော်ခီးမတွေ့တဲ့အပိုင်းလေးတွေရှိတယ်အဲ့ဒါအုံနောက်ယူစီးမှုဖြစ်တာပေါ့နော်ကျွန်တော်တို့မြန်မာလူမှုအတိုင်းအဝိုင်းတိတပ်ပညာရှင်အတိုင်းအဝိုင်းတာမကဘဲနဲ့ကျွန်တော်တို့ကရင်တော်လန်ရဲ့ကရင်နီတော်လန်ရဲ့မှာပါအဲ့လိုမျိုးအုံနောက်ယူစီးမှုတွေဖြစ်လာတာဆိုတော့2017ကနေပြန်စတဲ့ကချင်စစ်ပွဲတပတ်လေကနေစပြီးမှကျွန်တော်တို့ဒီနေ့ဒီချိန်ထိကျွန်တော်တို့ဒီ KA ကအဲ့ဒါကိုဟောပေါ့တင်ခန်းစာယူပြီးမှဘာလုပ်လဲဆိုရင်ကျွန်တော်တို့နိုင်ငံခြားထွက်မဲ့ကချင်ဒေသ7နှစ်တိုက်ပွဲကြောင့်ကချင်ဒေသတိုက်ပွဲကြောင့်နိုင်ငံခြားထွက်မဲ့ဟာကိုပိတ်ကိုပိတ်ထားလိုက်တယ်လုံးဝလည်းမခံပေးဘူးဆိုတော့ကျွန်တော်တို့ကချင်တွေနိုင်ငံခြားထွက်တယ်ဆိုတာတကြိုးပြန်စစ်ပွဲကြောင့်ထွက်တာမဟုတ်ဘူးတို့ကတို့အကြောင်းမျိုးမျိုးပြပြီးနိုင်ငံခြားထွက်ချင်လို့ထွက်တဲ့ကချင်တွေပဲရှိတယ်အခုဒီ2017တကြိုးပြန်စစ်ပွဲကြောင့်တော့ငကောင်းအဲဘာကြောင့်ပဲနိုင်ငံခြားထွက်ကျွန်တော်တို့ကချင်တွေကစစ်ကြောင့်ကျွန်တော်တို့ကချင်ပြည်မှာတကြိုးပြန်စစ်ကြောင့်ဒီတော်လန်ရေးကြောင့်ခေါင်းစဉ်တက်ပြီးထွက်တာမဟုတ်ဘူးတို့ထွက်ချင်လို့တို့ခေါင်းစရာမျိုးမျိုးတက်ပြီးမှထွက်တာတော့ပဲရှိတယ်တကယ်ခေကျွန်တော်ကချင်ဒေသတိုက်ပွဲကြောင့်နေလို့မရတော့လို့နိုင်ငံခြားထွက်ပြေးတယ်ဆိုတော့မရှိစေရဘူးတကယ်လို့ခေါင်းစဉ်တက်ပြီးတို့သွားချင်လို့သွားတာပဲရှိတယ်ဥမာကျွန်တော်ခုဥမာကျွန်တော်ကချင် refugee တွေရှိမယ်ထိုင်းနိုင်ငံမှာရှိမယ်မလေးရှားမှာရှိမယ်တို့ကမြန်မာနိုင်ငံမှာကျွန်တော်တို့ကချင်ပြည်မှာနေလို့မရတော့လောက်အောင်အတန်တရချင်းချောက်ခံလို့နိုင်ငံခြားထွက်ဖို့အတွက်မလေးရှားတို့ထိုင်းတို့မှာရောက်နေတဲ့ကချင်တွေတယောက်မှမရှိဘူးသူတို့နိုင်ငံခြားသွားချင်လို့သွားတာမရှိဘူးသူတို့ရဲ့ရှေ့ရဲ့သူတို့ရဲ့အနာဂတ်အတွက်သူတို့သွားတာပဲရှိတယ်တကယ်ကျွန်တော်တို့ကချင်တကြောပြန်စစ်ပွဲကြောင့်နိုင်ငံခြားအထီးထွေပြေးရပါတယ်သူတို့ရဲ့အသက်အန္တရာယ်စိုးရိမ်ရဆိုတော့မရှိပါဘူးဆိုတော့အခုကျွန်တော်တို့မြန်မာနိုင်ငံနှွေးဦးတော်လှန်ရေးဖြစ်လာတဲ့အချိန်မှာအထူးသဖြင့်ကျွန်တော်တို့ဒီကျွန်တော်တို့ရန်ကုန်မန္တလေးကရင်ပြည်မွန်ပြည်တကြောမှာရှိတဲ့လူရဲ့ပြီးမှကျွန်တော်တို့ဒီဖက်ကျတော့သူထိုင်းနဲ့နီးတော့ထိုင်းကနေဒီစင်နိုင်ငံခြားထွက်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ချင်းတောင်ပေါ့နော်ချင်းလန်တော့အိန္ဒိယကနေတဆင့်သွားဟို refugee camp ဝင်တဲ့နိုင်ငံခြားထွက်လို့ရတယ်ဆိုတော့ကျွန်တော်ခွန်အားပေးချင်တယ်ကျွန်တော်တို့ဂျန်တဲ့လူမျိုးတော့ကျွန်တော်မတိဘူးမပြောတော့ဘူးကျွန်တော်တို့ချင်းညီကိုတွေကိုပြောချင်တယ်ကျွန်တော်တို့အိန္ဒိယကနေတဆင့်နိုင်ငံခြားထွက်ဖို့ကြိုးစားနေတယ်ကျွန်တော်တို့ချင်းညီကိုတွေရှိရင်အခုချက်ချင်းဆုံးဖြတ်ချက်ပြင်လိုက်ပါကျွန်တော်တို့ချင်းပြည်ကတင့်ကိုအလိုရှိတယ်ကျွန်တော်တို့ချင်းပြည်မှာတင်းမရှိတင်းတယောက်နိုင်ငံခြားထွက်သွားရင်တင်းလူမျိုးတော်တဲ့လူတတ်တဲ့လူတယောက်တင်းလူတယောက်မရှိဘူးဆိုကျွန်တော်တို့ချင်းပြည်ကိုကာကွယ်မဲ့အင်အားရော့သွားတာဖြစ်တယ်အဲကြောင့်ကျေးဇူးပြု၍ကျွန်တော်တို့ချင်းလူမျိုးတွေကျွန်တော်တို့ချင်းလူမျိုးတွေကျွန်တော်တို့ချင်းလူမျိုးတွေကျွန်တော်တို့အိန္ဒိယကနေတဆင့်အိန္ဒိယကနေတဆင့်နိုင်ငံခြားထွက်ဖို့မကြိုးစားပါနဲ့တင်ရဲ့ချင်းတောင်ကိုတကယ်တင်တကယ်ချစ်တယ်ဆိုရင်တင်ရဲ့ချင်းလူမျိုးကိုတင်တကယ်ချစ်တယ်ဆိုရင်တင်နိုင်ငံခြားထွက်ဖို့မကြိုးစားပါနဲ့ထွက်ပြီးသားလူတွေကိုဘာမှပြောဘူးထွက်ပြီးသားလူတွေကိုစင်ပြန်ထောက်ပံ့လို့ရတယ်ဒီအချိန်မှာတော့နိုင်ငံခြားထွက်ဖို့မကြိုးစားပါနဲ့နောက်တစ်ချိန်မှာကျွန်တော်တို့ချင်းတောင်တစ်ခုလုံးအေးချမ်းသွားပြီးကျွန်တော်တို့ချင်းတောင်တစ်ခုလုံးတကယ်ကိုအရှင်ပြေသွားနေတဲ့ကျိတ်တဲ့နိုင်ငံကိုသွားပါရတယ်သွားစေချင်တယ်ဒါပေမဲ့ဒီအချိန်မှာကျွန်တော်မြန်မာနိုင်ငံဒီဂုတ်ကြားကိုအမြင့်ဖြတ်ဖို့စစ်ကြုံကိုကျွန်တော်အမြင့်ဖြတ်ဖို့တင့်ကိုကျွန်တော်အလူရှိတယ်ကျွန်တော်အလူရှိတယ်ကျွန်တော်ချင်းတောင်မှာ
အဲ့ဒီဂုတ်ကြားကိုမောင်းထုတ်ဖို့ကျွန်တော်ချင်းတောင်မှာအဲ့ဒီအာနာရှင်ကိုဖျက်ထုတ်ဖို့တင့်กว่าလူရှိတယ်။သူနည်းကောင်းပဲလောလောဆယ်နိုင်ငံချတော်ဖို့ပြင်ဆင်နေတဲ့ကျွန်တော်ဗမာလူမျိုးတွေကျွန်တော်မွန်တွေကရင်တွေရှိတယ်မြတ်ကျွန်တော်ညီကောင်မတွေခိုင်းနေဆက်တခွေမှာတန်းစီပြီးမှနိုင်ငံချတော်ဖို့စောင့်နေတဲ့လူလေခွန်အားပေးခြင်းနဲ့အပြစ်မတင်ဘူး။နိုင်ငံချတော်ပါဒါမဲ့လောလောဆယ်ဆယ်မဟုတ်ဘူး။လောလောဆယ်ဆယ်ကျွန်တော်မြန်မာနိုင်ငံမှာဂုတ်ကြားကိုအမြင့်ဖြတ်ဖို့ရန်တင့်ကိုအလိုရှိတယ်တင့်ကိုအလိုရှိတယ်ကျွန်တော်နေဦးတော်လံရဲ့ပြီးသွားရင်ဂုတ်ကြားကိုဖြတ်ထုတ်ပြီးသွားရင်တင်ကြိုက်တဲ့နိုင်ငံသွားပါအင်္ဂါဂျူပဲတက်တက်တောက်ကြာဂျူပဲတက်တက်ကိစ္စမရှိဘူးတိခါရှိရှိကျွန်တော်သွားရအောင်ခွန်အားပေးခြင်းနဲ့အဲ့လိုပြောခြင်းနဲ့အကြောင်းချင်းတောင်ဖက်မှာရှိတဲ့ကျွန်တော်ချင်းညီကိုတွေအိန္ဒိယကနေတစ်စစ်နိုင်ငံချထွက်ဖို့ကြိုးစားနေတဲ့ချင်းညီကိုတွေကအထူးသဖြင့်ပြောချင်တယ်နိုင်ငံတကာမှာရောက်နေတဲ့ကျွန်တော်တို့ချင်း refugee committee ကနေလေကျွန်တော်နိုင်ငံတကာမှာရောက်နေတဲ့ဥရောပအမေရိကအော်စီနယူးဇီလန်ရောက်နေတဲ့ချင်းညီကိုတွေလည်းမိမိရဲ့ဆွေမျိုးတွေကိုဒီအချိန်မှာနိုင်ငံချခေါ်ဖို့ခဏလောက်တီးခံစေချင်တယ်ဘာဖြစ်လို့ဆိုရင်ကျွန်တော်တို့ချင်းတောင်မှာဒီကုတ်ချာကိုအမြင့်ဖြတ်ဖို့အတွက်ကျွန်တော်တို့ချင်းလူငယ်တွေခွန်အားကိုကျွန်တော်တို့လိုအပ်တယ်အကုန်လုံးထွက်သွားရင်အဲဒူဝမ်တာတော့လိမ့်မယ်ဆိုတော့ကျွန်တော်ကြားတည်တယ်လို့ဒီတင်ပေါ်တော့ဟုတ်မဟုတ်တော့မတည်ဘူး1988အရေးခင်းနောက်ပိုင်းမှာဥပြင်တွန့်က UNHCR အထီးကိုသူက UNHCR မှာအမှုဌာနလူတွေကသူကလက်ခံစားပဲလေလက်ခံစားပဲဆိုတော့ UNHCR မှာနိုင်ငံချထွက်ဖို့အတွက်လက်မှတ်ထိုးပေးတဲ့လူအထိကို96 90ခုနောက်ပိုင်းလို့ကြားတယ်တော့ကျွန်တော်ဟို TikTok မတည်ချအောင်နိုင်ငံချထွက်လို့ရအောင်တကယ်အကောင့်ဒီကနိုင်ငံချဆွဲထွက်ထုတ်ပေးဖို့အတွက်လက်ထိုးတယ်လို့ကျွန်တော်ကြားတယ် KNPP တို့ကျွန်တော်တို့ကရင်နီတမတော်တို့ကျွန်တော်ကရင်တမတော်တွေကတကယ်စစ်ဘရင်တွေတကယ်မာစတာဘရင်းတွေကိုနိုင်ငံချထွက်ဖို့စီယုံနိုင်တယ်ဆိုရင်နိုင်ငံချားကိုထွက်သွားအောင်အမြန်ဆုံးလုပ်ပေးနိုင်တယ်ဆိုရင် UNHCR မှာရှိတဲ့တာဝန်ရှိတဲ့လူတွေကိုဖြင်တွင်းရဲ့လူတွေစစ်ထောက်လိုက်ရေးကနေဒေါ်လာကိုအတောင်းအတောင်းချီပေးတယ်လို့ကျွန်တော်ဒီရင်ကြားဖူးတယ်ဆိုတော့ဘာဖြစ်လို့တို့နိုင်ငံချားကိုဆွဲထုတ်တယ်လဲဆိုရင်တကယ်မာစတာဘရင်းတွေတကယ်ဒေါ်လာရေးမှာတကယ်ကိုဘရင်တွေကိုနိုင်ငံချားဆွဲထုတ်လိုက်တဲ့အချိန်မှာအောက်ခြေမှာပြန်ပဒါဖြစ်သွားတယ်အေးအေးဆေးဆေးကြိုက်လို့ရသွားတယ်ဆိုတော့ကျွန်တော်တို့ဒီအချိန်မှာကျွန်တော်တို့ຫນွေဦးတော်လာရင်မှာ master brain တွေအရန်တော်တဲ့လူ bright ဖြစ်တဲ့လူထက်မဲ့တဲ့လူကိုကျွန်တော်တို့ຫນွေဦးတော်လာရင်မှာအင်မတန်အလိုရှိနေတယ်အဲ့ဒါအဲ့ဒီဒတင်းကမန်တင်တယ်လောက်မှာနေအဲ့ဒီနောက်ပိုင်းမှာနိုင်ငံခြားအရန်ထွက်ချင်းမှာဒီနေ့နိုင်ငံတကာမှာကျွန်တော်တို့ကရင်လူမျိုးတွေပြန့်ကျင်းသွားတယ်ဥရောပသွားမလားကရင်တက်တက်ပဲအမေရိကသွားမလားကရင်တက်တက်ပဲအိုစီသွားမလားကရင်တက်တက်ပဲဒီမှာအဲ့မှာရောက်နေတဲ့ကရင်တွေကပါချီပါချက်ကရင်တွေမို့တကယ်ဆရာကြီးတွေတကယ်မာစတာဘရင်းတွေကြီးရောက်သွားတယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ကရင်တော်လာရေတော်တော်လေးကိုအင်အားချိနေတော့တာတခိတခါဂျုံခဲရတယ်ကျွန်တော်တို့ KNPP ဆိုတော်တော်လေးကိုမြုပ်သွားတယ်ဆိုတော့ဓာတွေကဆက်ဆက်ကြည့်လိုက်တဲ့အချိန်မှာဖြစ်နေတယ်ဆိုတော့အခုလေ UNHCR မှာရှိတဲ့တာဝန်ထမ်းဆောင်နေတဲ့ UNHCR ကလူတွေနဲ့ဒီဂုတ်ကြားရဲ့ခရိုနီတွေကတချင်တခါတော့လုတ်ခဲ့တယ်လို့မျိုးအဆက်အသွယ်မရှိဘူးလို့ကျွန်တော်ပြောလို့မရဘူးတကယ်မာစတာဘရင်းတွေနေဦးတော်လံရဲမှာ key player ဖြစ်နေတဲ့လူတွေကိုအမေရိကဆွဲထုတ်မယ်အမြန်ဆုံးဆွဲဆွဲထုတ်မယ်ယူရိုပဆွဲထုတ်မယ်အော်စီနယူးဇီလန်နဲ့ပြည်သူကအပြင်ဖက်ကိုထွက်သွားပြီးပြီဆိုရင်သူကဘာမှလုပ်လို့မရတော့ဆိုတော့ဒီအစီအစဉ်တွေကို UNHCR မှာရှိတဲ့တချို့လူတွေနဲ့ဂုတ်ကြားရဲ့ခရိုနီတွေလက်တန်ရှည်တဲ့လူတွေလုံများလုံနေသလားလို့တော့ကျွန်တော်တန်တရားဝင်မိတယ်။ဆိုတော့ကျွန်တော်တို့ဥမာမလေးရှား refugee မှာဆိုနေစောင့်နေတဲ့လူတွေနှစ်ကို20နီးပါးလောက်စောင့်လို့အများကြီးပဲဥမာထိုင်းမှာဆို refugee တွေပေါ့ဒုက္ခတွေတွေတသိန်းကျော်ရှိတယ်အဲ့ဒီလူတွေကိုမထုတ်ပဲနဲ့တကယ် master bring တွေအရေးတတော်ကိုတော်တဲ့တတ်တဲ့လူပဲချက်ချင်းချက်ချင်းဆွဲထုတ်တယ်ဆိုရင်ကျွန်တော်စိတ်ထဲမှာတော့တန်တဲ့ရအောင်နည်းနည်းဝင်လာတယ်ဆိုတော့
တော့ကျွန်တော်တို့ဒီဟာလေးကိုတော့ကျွန်တော်တို့အားမပေးဘူးထွက်သွားတာကိုအားမပေးဘူးအဲကြောင့်ချင်းညီကိုတွေကျွန်တော်တို့အိန္ဒိယဒုက္ခတွေစခန်းမှာနေတဲ့လူတွေပဲဖြစ်ဖြစ်ကျွန်တော်တို့မီဆိုကနေဒီစနေငန်ချထွက်ဖို့ပြင်နေကျွန်တော်ချင်းညီကိုတွေကျေးဇူးပြုရင်ချင်းပြည်ကိုပြန်ဝင်လာပါကျွန်တော်တို့ CDF တို့ CNF တို့နဲ့ကျွန်တော်တို့တော်လာရင်မှပြန်လာပူးပေါင်းပါလို့ကျွန်တော်ကဒီလူပဲခွန်အားပေးချင်တယ်ကျွန်တော်တို့ရဲ့အုံနောက်ယူစီးမှုပေါ့ကျွန်တော်တို့ချင်းတောင်အတွက်ကျွန်တော်တို့မြန်မာနိုင်ငံအတွက်တန်ဖိုးရှိတဲ့လူတွေကိုနိုင်ငံခြားကိုမထွက်သွားစေချင်ဘူးဒါကျွန်တော်ရဲ့စိတ်ရည်အမှန်ပေါ့နော်စိတ်ရည်အမှန်ပါဥမာကျွန်တော်ဆိုပါတော့ကျွန်တော်အသက်ကြီးပြီကလေးမဟုတ်တော့ဆိုတော့ဒီအချိန်မှာကျွန်တော်ကအမေရိကသွားပြီးဆုရှိသွားလိမ့်ဖို့ကျွန်တော်မဖြစ်နိုင်ဘူးကျွန်တော်အဲ့လောက်မပိဆက်နိုင်တော့ဘူးတရက်ကို at least 10နာရီကျွန်တော်ဆုရှိဆိုင်မှာမတည့်ရပြီးဆုရှိလိမ့်ဖို့ကျွန်တော်မဖြစ်နိုင်ဘူးပြီးမှကိုယ့်ရဲ့ရင်ချင်းမှုလည်းမတူဘူးကိုယ့်ရဲ့လူမျိုးလည်းမတူဘူးအစားအသောက်လည်းမတူဘူးဘာသာစကားလည်းမတူတဲ့နေရာမှာကျွန်တော်အကြိုက်အဲ့ဒီမျိုးသွားပြီးမှနေဖို့ဆိုရင်ကျွန်တော်တော်တော်မစင်းစားဘူးဘူးလွယ်တော့မလွယ်ဘူးနော်လွယ်တော့မလွယ်ဘူးအဲ့လိုပြောလို့ဖုန်းကြီးနေမသွားလို့များမနာလို့ဖြစ်နေတာလားလို့ပြောမှဆိုလို့တစ်ချက်ရှင်းပြမယ်ကျွန်တော်နိုင်ငံခြားသွားချင်2008ကလေးကနေဒီချင်းမှာ I am American အဲ့ဒီစပယ်အကြောင်းတောင်တည်တယ်ဆိုရင်တော့သဘောပေါက်လဲတော့ UNHCR ကရှမကြီးအဲ့ဒီစပယ်ဆိုတော့ကျွန်တော်ကောင်းကောင်းတည်တယ်ဆိုတော့သွားချင်ကြတဲ့ချင်သွားလို့ရတယ်ကြာလာပြီသွားချင်ဒီချင်ဆိုကျွန်တော်မေကာရောက်နေတဲ့ဆယ်ရီကျော်ပြီဆိုတော့မသွားလို့ထားလိုက်တော့သွားလိုက်လို့လည်းအပြစ်တော့မတင်ဘူးဒါပေမဲ့ကျွန်တော်တို့ဒီအချိန်မှာကျွန်တော်တို့မြန်မာနိုင်ငံကတင်းကိုအလူရှိတယ်ကျွန်တော်တို့ချင်းတောင်ကတင်းတို့ကိုအလူရှိတယ်အဲကြောင့်အထူးသဖြင့်ကျွန်တော်တို့ချင်းညီကိုတွေအဲကိုကျွန်တော်ခွန်အားပေးချင်တယ်သူစာမြုပ်လည်းပြီးသွားပြီเนาะကျွန်တော်တို့ချင်းညီကိုတွေအခုနေဦးတော်လာရေးပြီးသွားရင်ကျွန်တော်ကအမေရိကသွားလေမလို့ဘယ်ဟိုသွားမလဲဆိုရင်ကျွန်တော်မေရီလဲဟိုသွားမယ်ပြီးဒုစာကိုသွားလေမယ်ဒုစာမြို့ကကျွန်တော်တို့ဆရာကြီးရောဘတ်ရဲ့မြို့ပေါ့နော်ဆိုတော့အမှချင်းတွေကြီးပဲဖြစ်သွားပြီဆိုတော့ကျွန်တော်သွားကြည့်ချင်တယ်သွားလေမလို့သွားလေမလို့နော်အခုတော့မသွားသေးဘူးပြောပြတာဆိုတော့ဒါကကျွန်တော်ဘိုင်းပေါ့နော်ပြီးမှကျွန်တော်နားလေတယ်စစ်ပွဲအကြောင်းနည်းနည်းပြောပြချင်တယ်ဆိုတော့ကျွန်တော်ငင်းရဲ့ကလေးကနေကျွန်တော်တို့ကထင်းချုပ်ဒေတာမှာကြီးလာတယ်ဆိုတော့အဲ့ဒီထင်းချုပ်ဒေတာလို့ခေါ်တော့ဗောနော်လွတ်မြောက်နေမြေမှာကြီးလာခြင်းမှာလွတ်မြောက်နေမြေကနေမလွတ်မြောက်နေမြေကိုဘယ်လိုပြောင်းလဲလာတယ်လဲဆိုတဲ့အရာကိုကျွန်တော်နည်းနည်းတော့ကျွန်တော်လက်လက်မိတဲ့လောက်ပေါ့ကျွန်တော်နားလေတဲ့လောက်ပဲပြောပြမယ်ဒါမှချင်မှမယ်မှန်ချင်မှမယ်ကျွန်တော်တို့အဲ့ဒီအရေးကြီးတဲ့ဒီဥမာကျွန်တော်တို့မြောင်မြို့ကိုတင်ပိုက်တော့မယ်ဆိုရင်အဲ့ဒီမြောင်မြို့မှာတကယ်မဟာမြို့ဟာကြတဲ့သူရဲ့စခန်းကုန်းတွေရှိတယ်ဥမာအခုခေရေကဒီတစ်ခေါက်ဘာဖြစ်လို့2ဒေါ်လာရေးမှာအလို့ဘုံကိုနှစ်ပေါင်း20ကျော် 30 လောက်လက်လွတ်လိုက်တဲ့အလို့ဘုံကိုတီးတီးတန်တန်ခေရေကတင်းတယ်အလုံးအပုံကိုဘာဖြစ်လို့တင်းတယ်လဲစလောင်ကုန်းကိုဘာဖြစ်လို့တက်ပစ်တယ်လဲ KA တွေဖကန်ဖက်မှာဘာဖြစ်လို့စစ်တပ်စခန်းတင်းတယ်လဲဘာဖြစ်လို့သူတို့စခန်းတင်းတိုက်ပွဲ KA ကမြို့တင်းတိုက်ပွဲမလုပ်ပဲနဲ့စခန်းတင်းတိုက်ပွဲဘာဖြစ်လို့လုံးချသွားတယ်လဲဆိုတဲ့ဟာကိုဒါကျွန်တော်လက်လက်မိတယ်တော့ဗောနော်ဆိုတော့ဒီချိန်ခါတော့ဗမာပြည်ကွန်မြူနစ်ပါတီလို့ခေါ်တဲ့သူတို့တွေလည်းအဲ့ဒီမျိုးမြုပ်တင်းတိုက်ပွဲလို့မတော့မြုပ်တင်းတိုက်ပွဲဆိုတဲ့အချိန်မှာအဲ့ဒီမြို့ရဲ့အချက်အချာကြတဲ့တောင်ကုန်းတွေစခန်းတွေကိုသူတို့ကတင်းတာဖြစ်တယ်ဆိုတော့ဒီတမ်းမတော်ပြန်ပြီးထူးဆစ်စင်တဲ့အချိန်မှာလည်းအဲ့ဒီအရေးကြီးတဲ့စခန်းတွေတောင်ကုန်းတွေကိုသူတို့အဓိကတင်းတာဖြစ်တယ်ကျွန်တော်တို့ကရင်ပြည်နယ်မှာကျွန်တော်တို့မန္နာပလောတိုက်ပွဲဆိုတာနေလို့ကြားဖူးမှာပေါ့နော်မန္နာပလောဆိုတာကမြို့မဟုတ်ပါဘူးမနာပလုံးဆိုတာမြို့မဟုတ်ဘူး။သူကစခန်းဖြစ်တယ်။အဲ့လိုပဲမနာပလုံးကိုဘာဖြစ်လို့တင်းတယ်လဲ။တကယ်အချက်အချာကြတယ်နေရ။အဲ့လိုမျိုးပေါ့။အ
အခုကျွန်တော်တို့ဆလောင်းကုန်းကိုဘာဖြစ်လို့ခေကပြန်တင်းတယ်လဲဆိုတော့သူကတကိတ်ကိုစစ်ရေးအရာအချက်အချာကြတာဖြစ်တယ်ဆိုတော့သူကဒီကျွန်တော်အလုံးပုံကနေသူကဘယ်လောက်ကြီးထင်းချုပ်လို့ရမလဲဆိုတော့မိချနာကိုတင်းချင်နေဆိုရင်မိချနာကိုအချက်အချာကြတဲ့တောင်ကုန်းတွေကိုတင်းရတယ်ဖက်ကမြို့ကိုတင်းချင်နေဆိုဖက်ကမြို့ထဲမှာမောင်းတင်ပြီးပြေးဝင်သွားလို့မရဘူးဖက်ကမြို့ကိုထင်းချုပ်ထားတဲ့အချက်အချာကြတဲ့ point ကိုသူကတင်းရတယ်အဲ့ဒီတင်းပြီးပြီဆိုရင်ဖက်ကမြို့ကတနက်ဖောက်ဆရာမလို့ပဲနဲ့တင်းပြီးသားဖြစ်သွားတယ်အဲ့လိုပဲဆိုတော့ကျွန်တော်တို့အခုတချို့နားမလည်ဘူးဥပမာမိချနာမြို့ပါဆိုမိချနာမြို့တင်းပါမိချနာမြို့တင်းပါဆိုတော့ပြည်သူလူထုရှိတဲ့နေရာဥပမာမပခပေါ့မြောက်ပိုင်းတိုင်းတိုင်းကိုတင်းဆရာမလို့ဘူးမြောက်ပိုင်းတိုင်းဆိုတာတနက်တစ်ချက်ဖောက်ဆရာမလို့မိချနာမြို့ထင်ပါမိချနာမြို့တင်းချီတနတ်တစ်ချက်ဖောက်ရှာမလို့မိချနာမြို့ကိုတင်းဖို့ဆိုတော့မိချနာမြို့ထဲမှာကျွန်တော်တို့မောင်းတင်ပြီးမှပြေးဝင်သွားရှာမလို့မိချနာမြို့ကိုအတိတ်ကဘောဘလူခေါမလဲထိချုပ်ထားတဲ့တောင်ကုန်းတွေစစ်စခန်းတွေကိုသွားတင်းရတယ်အဲ့ဒီစစ်စခန်းတွေတင်းလိုက်ပြီဆိုရင်မိချနာမြို့တော့ဟဲကောင်တွေလက်နဲ့ချပဲအကုန်လုံးလက်နဲ့ချပဲအဲ့လိုပဲသူကကျွန်တော်တို့ရန်ကုန်မြို့တင်းချင်တယ်ဆိုရင်ရန်ကုန်မြို့ကိုအဓိကထိန်းချုပ်ထားတဲ့စခန်းတွေရှိမယ်စစ်စခန်းတွေရှိမယ်ဒါမျိုးပေါ့ဥမာရန်ကုန်မြို့ကိုဘေးစခန်းတွေကနေအဓိကလက်လန်းမိတယ်လေထိန်းချုပ်ထားတယ်လေဒါမျိုးပေါ့ဥမာမန္တလေးကိုလည်းအဲ့လိုပဲမန္တလေးကိုအဓိကထိန်းချုပ်ထားတဲ့စစ်စခန်းတွေရှိမယ်သူက military base လို့ခေါ်မလားဆိုတော့ကျွန်တော်တို့ဘေး point ရှိမလဲဘေးတောင်ကုန်းရှိမလဲသူကထင်းချုပ်ထားတဲ့အဲ့ဒီစခန်းတွေကိုတင်းရတယ်အဲ့လာကိုမတင်းနိုင်ဘဲနဲ့ရန်ကုန်မြို့ထဲပြေးဝင်လာရင်သူများရဲ့ဟိုကျုံထဲမှာကိုပြေးဝင်တယ်လို့ဖြစ်သွားတယ်အဲ့လိုပဲကျွန်တော်တို့ဥမာဖက်ကန်ဆိုလည်းအဲ့လိုပဲဖက်ကန်မြို့ရက်ကွက်ပြီးဈေးဆိုင်တွေမြို့ရွာတွေကိုဝင်တင်းဆံလို့ဖက်ကန်မြို့ကိုအဓိကထင်းချုပ်ထားတဲ့စစ်စခန်းတွေတောင်ကုန်းတွေကိုတင်းရတယ်ဟိုတလုံးကခေကတကယ်ဆိုတော့စခန်းတုံးခုတင်းရတယ်အဲ့ဒီကြောက်စီမို့ဟဲ့မအရေးကြီးတဲ့စခန်းတုံးခုတပြန်လေးတင်းချသွားတယ်။ဒါပေမဲ့သူကတခုလိုပဲပြောတယ်။အဲ့ဒါလေကိုလည်းတင်းညူရှာပေါ့နော်။ KA ဆီကနေတင်းညူရှာတခုတော့သူရဲ့30လောက်ပဲရှိတဲ့စခန်းတိတိလေးကိုအဲတမျိုးကြတော့သူကတော့ psychology psycho လို့ခေါ်မလားဗျ။လူတစ်ဖက်သားရဲ့တစ်ဖက်သားရဲ့ဒေါသကိုစွတဲ့လူမျိုးတစ်ဖက်သားကိုမခံချင်အောင်သွားပြောတာမဟုတ်ပဲနဲ့အဲပေါပေါပပါလေးပေါ့လုတ်တာလုတ်သွားတာလုတ်သွားတဲ့ဟာတွေဘယ်တော့မှမထုတ်ပြဦးမဘယ်နှစ်ယောက်ကိုမူရင်ခါအပွဲတရားပဲထွက်တော့သွားသူကတော့ထိခိုက်မှုတော့အနည်းနဲ့အများတော့ရှိမှာပေါ့သူ့ဖက်ကိုဖက်ထိမှာပေါ့အဲအဲ့လိုပဲသူကပြောတယ်ဆိုတော့အဲ့တော့ပဲသူပြောမယ်။ ਉਹ လူဘလောက်တည်သွားတယ်ဒီနေ့တော့ဘယ်နေ့ကိုပြတ်တက်လဲတယ်ဆိုတဲ့ဟာမျိုးကတော့အဲသူကတော့ပြောမှာမဟုတ်ဘူး။အဲ့လူတော့ပြောလိုက်ရရှင်မှာတစ်ဖက်သားရဲ့မခံချင်စိတ်ကတော့ငကောင်းသွားဆော့ပေးလိုက်တယ်လို့ဖြစ်တယ်။ဥမာကိုကတိုက်ရင်လည်းပဲဖြုံဖြုတ်လိုက်လေဖြုတ်လိုက်ပေါ့ဒါတိုက်ပွဲလုပ်တယ်ဆိုတော့ဖြုတ်တော့ဖြုတ်ရမှာပဲလေတိုက်ရင်လည်းပဲဖြုတ်ဖြုတ်ထိခိုက်မှုတော့ရှိမှာပဲဒါတော့ဆိုရင်တော်ပြီပေါ့တော်ပြီပေါ့အဲ့လိုမျိုးပေါ့ဒီတင်းထုတ်ပြန်တဲ့အချိန်မှာလဲအဲ့လိုမျိုးဖြစ်တဲ့ဥပမာဒီနေ့မြောင်မြုပ်နေအကြောင်းကိုမြောင်ကိုကျွန်တော်တို့ PDF တွေထိချုပ်လိုက်ပြီးဆိုပြီးအဲဒီတင်းထွက်လာတာပေါ့နော်ပြီးမှမြောင်မြုပ်ရေစခန်းထဲမှာသူတို့ရှိနေတဲ့ဆိုတဲ့ဟာမျိုးဒီတင်းထွက်လာဆိုတော့ကျွန်တော်တို့မြောင်မြို့ကအဓိကထိချုပ်ထားတဲ့ point တွေဘေးစခန်းရှိလေအဲ့ဒါတွေကအရင်ဖြိုရတယ်ဖြိုပြီးပြီးဖြိုလိုက်ပြီးဆိုမြောင်မြို့ထဲမှာဟိုတနက်ကြိုက်ပြီးပြေးဝင်သွားဆရာမလို့ပဲနဲ့မြောင်ကကိုလက်ထဲမှာရှိသွားပြီဆိုတော့အခုဒီတစ်ခေါက်ဒီချုပ်ကိစ္စတွေတိတ်ပြောလို့မရဘူးသိရမလားအထူးသဖြင့်ကျွန်တော်ကချင်ပြည်ရဲ့အကြောင်းကိုတိတ်ပြောပေးလို့မကောင်းဘူးမကောင်းအရန်ကိုသူတို့လက်လာလေးဖြစ်နေတော့
အရလနေတော့ကိုလေးတော့ပြောပေးလိုက်မကောင်းဘူးဆိုတော့ထားလိုက်မယ်ဒါတော့ဆိုတော့အခုရန်ကုန်အကြောင်းပြောရအောင်ဆိုတော့ကျွန်တော်တို့ကော့မူးဆိုတော့ကော့မူးမြို့ကိုထိန်းချုပ်ခြင်းကော့မူးမြို့ကိုထိန်းထားတဲ့စခန်းတွေရှိမယ်သူရဲ့ပွင့်တွေရှိမယ်ရန်ကုန်မြို့ကိုတင်းချင်ရန်ကုန်မြို့အဓိကထိန်းထားတဲ့စခန်းတွေရှိမယ်တိုင်ရင်တွေရှိမယ်သူရဲ့ဘေတောင်ကုန်းလည်းပါလေပေါ့တခုခုပေါ့ something ပေါ့နော်ဆိုတော့တခုခုပေါ့အဲအဲ့နာကအဓိကကျွန်တော်တို့ကသိရတယ်ဥပမာကျွန်တော်တို့ရန်ကုန်ကိုထိန်းချုပ်တာမော်ဘီလာပါလေကျွန်တော်လည်းမသိဘူးလေဆိုတော့အဲ့ဒါမျိုးကြိုက်ပလိုက်ပြီးကျွန်တော်တို့မော်ဘီလေတက်လာမော်ဘီလာဘကိုးလာပါလေမသိဘူးလေဆိုတော့အဲ့ဒါကိုကျွန်တော်တို့ကြိုက်လိုက်နိုင်ပြီဆိုရင်ရန်ကုန်မြို့ကအော်တိုမက်တစ်ပဲကိုယ်လည်းထင်မှာအဲ့ဒီမျိုးစခန်းတွေကိုမတင်းပဲနဲ့ကျွန်တော်တို့မြို့ထင်မှာဝင်ရောက်ပြီးမှလှုပ်ရှားတယ်ဆိုရင်ဒါ UG ပေါ့နော်လှုပ်ရှားတယ်လို့လှုပ်ရှားဒါမဲ့အရန်ဟိုဘူးပြီးမှအထိခိုက်ပုံများတယ်တည့်မလားစခန်းတင်းတို့လူ၁၀ယောက်ကြာသွားတာတည်းဆိုင်မြို့ထင်မှာလှုပ်ရှားပြီးမှဖန်ခါရတာပူပြီးနေတာဒါတော့ကျွန်တော်လူငယ်ဘွားနဲ့ကလေးဘွားနဲ့တွေ့ခဲ့တဲ့အရာတစ်ခုပေါ့နော်ဆိုတော့ဗမာပြည်ကွန်မြူနတီပါတီလည်းအဲ့လိုပဲတင်းလာခဲ့တယ်ဆိုတော့မြို့ရွာတွေဝန်တင်းတာမို့လဲအဲ့ဒီမြို့ရွာတွေကိုစိုးမိုးထားတဲ့ကြီးစိုးထားတဲ့ထားတဲ့စခန်းတွေစခန်းတွေတောင်ကုန်းတွေပွင့်နေပါအဓိကသူကတင်းသွားတာဖြစ်တယ်အဲ့ဒါတင်းလိုက်တဲ့အချိန်မှာအဲ့ဒီမြို့ကအော်တိုမက်တစ်ကုစီမှာပါလာတယ်အဲ့ဒီတောင်ကုန်းတွေစခန်းတွေပွင့်တွေမရှိတော့ဘူးတင်းပြီးပြီဆိုရင်အဲ့ဒီမြို့မှာသူတို့နေလို့မရတော့အကုန်လုံးအဲ့ဒီတောင်ကုန်းကနေအကုန်လုံးလမ်းပြင်မှာအဲကြိုက်လို့ရနေလို့မရဘူးအဲ့လိုမျိုးပေါ့ဥပမာမြစ်ချနာဆိုရင်အရေးကြီးတဲ့ဟာတွေတင်းပြီးသွားဆိုမြစ်ချနာမြို့မှာဘယ်သူမှနေလို့မရတော့အဲ့ဒီမြောက်ပိုင်းတိုင်းဆိုတာအခုမဲကြံတော့ तू ထွက်ထွက်ရင်ထွက်မထွက်လို့တော့ तू အတေပဲ तू နေလို့မရတော့ဘယ်အချိန်မှခေါင်းပေါ်မှာပြုတ်ကျလာမလဲဒါမျိုးပေါ့ဘယ်အချိန်မှ तू ရခေါင်းပေါ်မှာပြုတ်ကျလာမလဲ तू နေလို့မရအောင်အဲ့လိုပဲဖက်ကန်းနဲ့အဲ့လိုပဲဆိုတော့ကျွန်တော်တို့ဟုတ်တယ်ကျွန်တော်မပြောအရေးကြီးတယ်ဆိုတော့အမစွန်ဟိုသူတို့ဒီဇိုင်းဆွဲထားတာအရလာ2020တိကကျွန်တော်ထင်တော့ထင်မထားဘူးအရလာတယ်ဖြည်းဖြည်းနဲ့ကျွန်တော်ကြည့်နေရင်းနဲ့တဖြည်းဖြည်းနဲ့ပုံပေါ်လာတယ်ကုတ်ကြကုတ်ကြနေလစ်ပြီနေလစ်ပြီအနေနီ60နေနီ60နေလင်ခဲ့တယ်မြနီ60လုံးလုံးနေကလင်ကကြီးကြခဲ့တယ်မြဒီတခါတော့မင်းကောင်းကောင်းထိပြီးကုန်ကြမင်ကုန်ကြနီပေါင်း60လင်ခဲ့တယ်မြကချင်းတွေကိုလင်ခဲ့တယ်မြဒီတခါနေကောင်းကောင်းထိပြီးကုန်ကြကချင်းပြည်မှာရှိတဲ့မင်းရဲ့မယားပါသားတွေဒူးမနာတွေမင်းဆွေမျိုးတွေအန်ဒီကင်းကင်းနဲ့ထွက်ချင်တယ်ဆိုဒီအချိန်ထွက်ထွက်အဲ့လိုမဟုတ်ဘဲတော့ဒီလလပပနဲ့ကချင်းပြည်ထဲကနေထွက်ဖို့နေဖြစ်နေတော့ဒုတိယကမ္ဘာစစ်တုန်းကဂျပန်တွေအမေရိကန်စီမလက်နဲ့ချတဲ့အကွက်မျိုးတကယ်ကိုတနာစရာကြွေဆုပ်ယုံနဲ့မင်းတို့ကချင်ပြည်ထဲကနေအဲ့ဒီဂုတ်ကြရဲ့မယားပါသားဒူးမနာသားသူတို့မိန်းမရောယောက်ျားရောကလေးရောခေါင်းပေါ်မှာလက်တင်ပြီးမှကချင်ပြည်နယ်ထဲကနေတနာစရာထွက်သွားမယ့်နေ့ကိုငါတွေ့နေတယ်တွေ့နေအရလာဆိုတော့ခြေနေကအဲ့လိုဖြစ်နေတာခုအဲကျွန်တော်တို့တည်င်းထုတ်ပြန်တဲ့အချိန်မှာအဲကျွန်တော်စကိုင်းတိုင်းဖက်ကကျွန်တော်တို့ရဲ့ကလေးတွေ PDF တွေကျွန်တော်ညီငယ်တွေချော့အကူကြီးတွေလည်းပါမှာနော်ဆိုတော့ပြောတင်းတဲ့ဟာကိုပြောပါမပြောတင်းတဲ့ဟာကိုမပြောပါနဲ့အထူးသဖြင့်တည်တင်းဌာနတွေမီဒီယာတွေကိုတည်တိထားပါတည်တင်းဌာနမီဒီယာဆိုတာသူကຫນွေဦးတော်လံရေလုံနေတဲ့အမဟုတ်ဘူး BBC ပဲဖြစ်ဖြစ် BOA ပဲဖြစ်ဖြစ်သူကသူဘာတည်တင်းဌာနပဲဖြစ်ဖြစ်သူတို့ကစစ်ကြုံကိုတော်လံနေတာမဟုတ်ဘူးသူတို့ကတည်တင်း
သူတို့ကတည်င်းရရင်ခမီးစားမှာသူတို့ကပတ်ဆံအတွက်လုပ်နေတာဆိုတော့သူတို့ကဘသူဖက်မှလည်းလိုက်မှာမဟုတ်ဘူးအစစ်တပ်ဖက်လည်းလိုက်မှာမဟုတ်ဘူးကျွန်တော်တို့နေဦးဒေါ်လာရေးဖက်လည်းလိုက်မှာမဟုတ်သူကတည်င်းရတော့အကုန်လုံးဆွဲထုတ်မယ်အကုန်လုံးဆွဲတင်မယ်ဆိုတော့ကျွန်တော်တို့ကတည်င်းဌာနတွေနဲ့ဖြစ်နိုင်ရင်အတက်နိုင်ဆုံးကတော့အင်တာဗျူးမဗျူးစစ်ချင်ဘူးသူကသူဘာပဲဖြစ်ဖြစ်ကွာမပြုတ်စေချင်ဘူးကျွန်တော်နားလေတလို့ဆိုတော့ AWD တည်င်းဌာနကတော့နည်းနည်းစီးတော်တော်စောင့်တယ် AWD တည်င်းဌာနကတော့စီးတော်တော်စောင့်တော့တွေ့တယ်ကျွန်တဲ့တည်င်းဌာနကတော့ကျွန်တော်တိတ်မပြုတ်စေချင်ဘူးမတွေ့စေချင်ဘူးဆိုတော့ခုကကျွန်တော်ထန်တလန်ကိုကြည့်လိုက်တဲ့အချိန်မှာဘာတွေ့ရလဲဆိုတော့ထန်တလန်မြို့ကတမြင့်မြင့်နဲ့မီးလောင်တိုက်တွေးခံရတယ်ထန်တလန်မြို့ထဲမှာကျွန်တော်တို့ဘုဒ္ဓမစဝန်လို့ရတယ်ဒါပေမဲ့ထန်တလန်မြုတ်ထင်းမှာ CDF တော့ငါကျွန်တော်တို့ PDF တွေတောင်းနေလို့မရဘာဖြစ်လို့ဆိုတော့ထန်တလန်မြုတ်ကိုထင်းချုပ်ထားတဲ့စခန်းတွေရှိတယ်အဲတောင်ကုန်းတွေရှိတယ်ဆိုတော့ကျွန်တော်တို့ထန်တလန်မြုတ်ကိုကာကွယ်ချင်နေဆိုရင်ကျွန်တော်တို့ထန်တလန်မြုတ်ကိုနောက်ရှေ့လျှောက်မီးမလောင်စေချင်ဘူးဆိုရင်ကျွန်တော်တို့ထန်တလန်မြုတ်ကိုထင်းချုပ်ထားတဲ့စခန်းတွေကိုကျွန်တော်တို့တင်းကိုတင်းမရမှာထန်တလန်မြုပ်ကိုထိန်းချုပ်ထားတဲ့စခန်းကဘယ်တခါဘယ်စခန်းလဲအဲ့ဒါကိုမသိနဲ့မချင်းထန်တလန်မြုပ်မှာဘာမှနေလို့မရဘာမှနေလို့မရနေတဲ့လူအသေးပဲထန်တလန်မြုပ်မှာနေတဲ့လူအသေးပဲဆိုတော့ကျွန်တော်တို့ထန်တလန်မြုပ်ကိုထိန်းချုပ်ထားတဲ့ point တွေရှိမယ်စခန်းတွေရှိမယ်အဲ့ဒါတွေကျွန်တော်တို့ target ထားမှာအဲ့ဒါတင်းပြီးပြီဆိုရင်ထန်တလန်မြုပ်ကမီးလောင်ချာအကြောင်းမရှိတော့ထန်တလန်မြို့မှာဘာမှနေလို့မရဘူးသူနေတကောင်ပဲကျွန်တော်ရန်ကုန်မြို့လည်းအဲ့လိုပဲကျွန်တော်ကော့မူလာအကျွန်တော်ခုခုပေါ့ကျွန်တော်တို့အဲ့ဒါအင်မတန်အရေးကြီးတယ်အရေးအင်မတန်အရေးကြီးတယ်ဆိုတော့ကျွန်တော်တို့ကျွန်တော်နေဦးတော်လာရဲ့ဒီဂုတ်ချားကိုအမိဖြုတ်မှရမယ်သူ့ကိုဖြုတ်မှရမယ်မဖြုတ်ပဲနဲ့ကျွန်တော်တို့ကဒီချိန်မှာလက်နဲ့ကြိုက်ပြီးမှမင်းနှချင်းဆိုင်ပြီးသူတေကိုတေတိုက်မှရမယ်ပွဲဖြစ်သွားပြီအဲ့လိုမတိုက်လို့မရတော့ဘူးကျွန်တော်တို့တောက်လျှောက်ကျွန်တော်တို့မျောလင့်ခဲ့တဲ့ UN လား ASEAN လားအခုလုတ်ပြန်ပြီယင်းနေ့တည်းလို့ကောက်ယူတည်မြဲဆွဲတယ်လို့ပေါ့ကျွန်တော်တို့မြန်မာလူမျိုးတွေကဟိုမနာတတ်ဘူးခံလို့ခံရမှလည်းမသိဘူးကြည့်အခုဟိုလုတ်ပြန်ပြီဘာဟိုတောင်အမေရိကအာဂျင်တီးနာကိုသွားအားကိုးပြန်ပြီငါတို့နိုင်နေပြီအဖွဲ့အခုအာဂျင်တီးနာကိုပြန်အားကိုးပြန်ပြီ ICC လား ICJ လား ICC ကကျွန်တော်တို့မြေပြင်မှာရှိတဲ့ငပြောတီးပလာတာတခုပလာတာတွေကိုဖမ်းလို့မရဘူးသူကအများဆုံး10ရောက်လောက်ပဲစီသွားမှာဟုတ်ပါအင်တာပိုပါပါလားရှိတယ်မြအဲ့ဒီတခိုးချဘူးရေးတွေစစ်သားတွေသူဘယ်ဖမ်းမလဲမဖမ်းဘူးမဖမ်းဘူးမဖမ်းဘူးသူအလွန်ဆုံးဖမ်းဆေးရောက်ကွာကျွန်တော်မြန်မာနိုင်ငံရဲ့ပြဿနာကအဲ့ဒီဆေးရောက်ပဲဖြုတ်ထုတ်လိုက်လဲတဘူစင်းတဘူတက်ပဲဘာကြောင့်လဲဆိုအဲ့ဒီစစ်တပ်တခိုးလုံးကတခိုးပဲဟိုးတိုင်းမှုကနေဟိုးစစ်သားကြီးတခိုးတွေရေးမှလဲဟိုးရေးမှုကြီးနဲ့ဟိုးရေးစစ်သားကြီးတခိုးတွေစီပီမာလဲစီပီဝန်ကြီးရတဲ့ဟောတပည့်စီလေးတဲ့လူအထိတခိုးတွေမလားအခုတော့ကုန်းလန်တသားကအစအစမြောကအစဟောဝန်ကြီးကနဲ့ကုန်းလန်တသားလန်ခင်းတဲ့လူအထိအခုတော့တခိုးတွေတက်တက်ပဲဆိုတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ institution တခုလုံးကိုလန်ကိုလန်ပလိုက်မှရမယ်အဲ့ဒီမလန်နိုင်ပဲနဲ့ကျွန်တော်တို့ကမင်းအောင်လိုက်ကိုပဲဖြုတ်လို့မရဘူးကျွန်တော်တို့မြန်မာနိုင်ငံရဲ့အခြေအနေကဒီဂုတ်ချားကိုပဲဖြုတ်လို့မရအောင်ကျွန်တော်တို့ရဲ့အောက်ခြေပါအကုံလုံးကိုအကုံဖြုတ်ကိုဖြုတ်ထုတ်မှရမယ်အဲ့ဒါမဖြုတ်နိုင်ဘဲနဲ့တော့ကျွန်တော်တို့ကတော့အခြေနဲ့မကောင်းဘူးအဲ့ဆိုတော့ကျွန်တော်တို့အောက်ခြေအထိဖြုတ်ဖို့ကြတော့ကျွန်တော်တို့ကဘင်းကိုဘင်းမှရတော့မှာဘင်းကိုဘင်းမှရတော့ဘလို့ဘင်းမလဲတောင်ပိုင်းတိုင်းနဲ့ဘင်းပေါ့ကျွန်တော်တို့တိုက်ပွဲတစ်ပွဲအောင်မြင်ဖို့ဆိုရင်ကျွန်တော်တို့ကလက်နဲ့ကြိယာပြည်ဆုံးမကျွန်တော်တို့ support လုပ်နိုင်မှဆူတာထက်စိတ်သက်ကအရေးကြီးဆုံးပါကျွန်တော်တို့ဘင်းကိုဘင်းမယ်နိုင်အောင်ဘင်းမယ်
she the lenin' a beam. So that beam is rare, Jerro Pietta beam is rare, some pitcher machabene, need the nut lenin' below gong of it, sin baby, shumabe, Manaibu. So I dig on General, General, and you gigan on a gong. The gago, General NUG, all my shit, General BDF, you don't know. General Dolan Yedu, UGA, so, General Lenegaido, Akonuga, the cook jangu, General the Botu, Bima, Myanmar, Mibuan, and General Pipu, Pip Tome, Pinu, Pinme, Matu, Bit Mayame, Sule, Sumpiachan, the cool, Chabima, General, Pin Mayadam. In a mere Sumpiachan, Machabu, so no. Mapiabu, Mapiabu, Mapiabu. Cook Jago, Pambi, ICJ, ICC, Magalo near, Eastway, Zebella, Bubuwa. Bama Matubu. Bama Matubu. I mean, my dear, Miamma, me buone, the Pensita, I mean, Piapoda, Bin Mayame, Mabin Mene Mayabu, Longwa Mayabu, ICC, Betted, ICJ, Wun Pan Pan, America, Wun Pan Pan, the Atinchi, she de Ludigo, but do male Atinchi, do male Pambeu. Dear Mala, a gong song by love, the Kujila by Pandara, the cool lady, a tong, a dinchy shira, eh? Sit down the coolunga, the cool wellsa, ye, shit me, I'm going to cool, Uji Ung and the cool, see being us at the cool. She's a blue lungle. Oh, Gong Lan Landa, Lan's look at Luasa, the cool, a colo, Janua, institution to cool, Puya Mesurechima, Janua, the gay with Dola Yellow Lechima. Akolungo bintu ma yarome. Elu ma bin benero. Ami pia mam hobu. Ami pia mam hobu. So di ami pia puade chano bingo bin ma yam. Oh akol. Teke ko manata de chano bamalu mule. Nongda ma yata de chano nemane ngandare. Ai aku ICC pia mo mio pia bi. Ho Argentina. Myobiambi, Intabu Myobian, Argentina, Nini Lema, Anna Shinangan, Shirale, Colombia, La Bala. Tune Nini Leon to a machine, a name Boma Pine, a wedgie, but to a pala look pay my little, Nene of my sinsale. Nene of my sinsale. Two tongue America Dama, Anna Shin Shira Roma, Argentina, Bamalulu Miabu. Argentina, Palulu Yale, 2 years in each in my Anashinu. The long wedgie, Mimanega, Budua, Palalupem, Tong Yasua, Go Tong Yaku, Kumayara, Mata, Go Tong Yaku, Makopene, me Argentina Macabu, near him, Banabe, Mio Mio, sorry, where? Mayabu, Mayabu, Longa Miao. A cool pin my yarrow, General. Binsia, Shira, Bin Maya, General NUG, Chanaruga, Sapalude, by Laka Bede, by Sasi Tupede, by Combade, a young Conde, Diego Sasi in a tongue, Tupene, Maro Baro, Combade, Natong Tupene, Bugonabo, no, Sra Harashira, Sara, Tama Eda, Eda, Major Mo, Eda Minor. The gate Major Bales, General Natong Tupene, never say. งาทองติตะนักกูตะทองมาเป้ไหนเนบะเซจารุตะเก้นี่ปิมาลูอะเดจารุกะลีฤยะเล็ดเทออตะนักเนจีซันตะนักเนจีซันกวาเปียวฉินน่ะเอเกฤ16เนมะปู่เนน่อตะลุงทูคาชูเนจีซันล่อรอจารุกะลีฤยกูอะยองสีไดกูเล่นเนตัดสินเป้อะเมปิมาจารุกูไดเผ่ยอองสุปิมาจารุตาวุนชีเดลูฤกูได อุซีอุซองลุบิมาจรอสะคันติ้งไตปวยโดนิวติ้งไตปวยสว่าดาสะคันติ้งไตปวยบ่ยังกูเมียวติ้งฉินสยังกูเมียวตะเก้กูทิ้งชุบทาเดอัคคยาจะเดสะคันนี่กูจรอกะสะคันตะคู่ละติ้งปะละยะยังกูเมียวมาตะเก้ยังกูเมียวทิ้งชุบทาเดสะคันสุจรอนาเลตะลอสซเซคู่รอมะจอออตะไอ้ดิเซคู่จรอติ้งปะละเดฉิมยังกูเมียวอะลุลุเนยกูเล่เทมมายောกละดาเบ้สร้อ โอเดอาร์เจนตินาอาร์เจนตินาแลไม่เกเรบูอาร์เจนตินาแลไม่เกเรบูอินดาปูแลไม่เกเรบูบ้ามาไม่อยากบูแลอาจุๆเวอาจุๆเวอาร์เจนตินาแลตะกาเปิกแลพุ่นแลพุ่นแลเปิกแลเปิกแลพุ่นแลเนี่ยยูเอ็นตะกาปึกดุโลขนาดอาร์เจนตินาตะกาแลปึกตัวเลยมั้ย
အကြည့်ဒီတော့မရတော့အင်တာပူပေါ့ဟောဟိုဘာလဲဘာလဲဟိုအင်တာပူဘာလဲမဲ့ထွက်ရအောင်ခိုင်းရမလို့ထားရမလို့အဲ့ဒါကိုဝမ်းတာနေမင်းယူနေလားကွာအဲ့ဒါကြီးကျွန်တော်ပြောမယ်အများဆုံးသူတို့ဖတ်လို့ရရဲ့မြင့် online နဲ့အပေါင်းအပါ10ယောက်ပေါ့ကျွန်တော်မြန်မာနိုင်ငံကိုဖြတ်စည်းနေတာဒီမြင့် online နဲ့အပေါင်းအပါ10ယောက်ပဲမကဘူးလေအကုန်တခိုးတက်တက်ပဲဥစ္စာကျွန်တော်ရဲ့ institution ကိုလမ်းကိုလမ်းပလန်မရမှာစစ်တပ်ရောရေးရောအကုန်လုံးအေးမက်ဆီမပြတကဖူလဲပိလဲဖူလဲပိလဲကဲအင်တာပူတကမှာပြုတ်အောင်မင်းတို့အင်တာပူရဲ့ယုံခန္တကပတ်တာပြုတ်ရင်မင်းတို့ဗမာပြည်သားတွေပဲနော်မင်းတို့ဗမာပြည်သားတွေပဲမင်းတို့နင်တို့ကြောင့် UN တကားလည်းပြုတ်သွားပြီနော်ဟုတ်ပြီလားအခုအာဂျင်တီးနားလည်းတကားဖူးလည်းပိတ်လည်းလုပ်နေတာဆေခါမနေတော့မကြာခင်မှာပြုတ်တော့မယ်ဆိုတော့မင်းတို့ပဲတည်ရခံအင်တာပူတကားလည်းခဏနဲ့မကြာခင်မှာပြုတ်တော့မယ်เออหลบปู่เด้สรุปจารย์รู้อดิกจารย์รู้มีปีมาจารย์รู้ญีกูดิอุมาบ่เนาะจารย์รู้สคันโกติ้งกูติ้งมาอย่างตรุเยป่วยน่ะเยจี้ได้สคันนี่ของจารย์รู้อ่ะยะอ๋อจารย์รู้ติ้งไปไล่มาอย่างสรุปตะคัดเลยจารย์รู้อะอย่างอกุญีตองบาอะอย่างสิบยินสรุปยะเยจี้ได้สิบยินเนี่ยยะเยจี้ได้အရင်တောင်ပိုင်းတိုင်းမှာကျွန်တော်တို့ရဲ့ကိုတူးလေတမ်တော်ရှိတယ်ကျွန်တော်တို့ KNLA ရှိမယ်ကျွန်တော်တို့ဘူချိုဘောကျော်ဟဲရိုရှိမယ်ကျွန်တော်တို့KNDO ကဘူချိုနန္ဒမြားတို့ရှိတယ်ကျွန်တော်တို့KA ဖက်ကကျွန်တော်တို့ဘူချို B2 တို့ရှိတယ်တကယ်စစ်ဘရင်တွေကိုကျွန်တော်တောင်ပိုင်းတိုင်းကျွန်တော်တို့ NUG ကအကူညီတောင်းပြီးအဲ့သူတို့ရဲ့လူတွေကျွန်တော်တို့ရဲ့ကလေးတွေကြားထဲမှာထည့်ပေးပြီးတောင်ပိုင်းဖက်မှာကျွန်တော်အဲ့လိုမျိုးလှူရှားမှရမယ်အဲ့ဒါပြောချင်တာဖြစ်တယ်ဆိုတော့ကျွန်တော်တို့စကိုင်းတိုင်းပေါ့နော်စကိုင်းတိုင်းကိုလည်းလှူရှားရှိတာကိုပြက်ပြက်တသားလှူရအောင်တည်င်းဌာနတွေနဲ့ကျေးဇူးပြု၍အတတ်နိုင်ဆုံးအင်တာဗျူးကိုရှောင်ပေးပါအင်တာဗျူးရှောင်ပေးပါတည်င်းဌာနတွေနဲ့စကားပြောတာကိုရှောင်ပေးပါအဲကျွန်တော်တို့အေးအေးဆေးဆေးကိုရှိတဲ့ရခစားတာကောင်းတယ်ကျွန်တော်တို့ဒုတ်တောင်းစားတာတော့မကောင်းဘူးလို့ကျွန်တော်အဲ့လိုနားလေတယ်ခါလေစကားပြောတဲ့ချိန်မှာစကားပြောမတိုင်းဒုတ်တောင်းစားတယ်လို့ခေါ်တယ်ဒုတ်တောင်းစားတယ်ဆိုတော့ဖြစ်တတ်တယ်ဆိုတော့ကျွန်တော်တို့ဒေါ်လာရေးကအင်မတန်မှနည်းနည်းတယ်ရှုပ်ထွေးတယ်လှုပ်ရှားရှိတာလှုပ်ရောက်ပြောရှားတော့အများကြီးရှိပေမဲ့ပြောလို့မရတဲ့အပိုင်းတွေရှိတယ်အဒီညဒီဟာလေးကိုချက်လေးကျွန်တော်တက်ပြီးပြောပြတာဖြစ်တယ်ဆိုတော့ကျွန်တော်တို့တောင်ပိုင်းဖက်မှာတောင်ပိုင်းတိုင်း NUG အလုပ်လုပ်ပေးပါအဲ့လိုပြောခဏနဲ့မတို့လုပ်နေရင်ဘာတီးလို့လဲဆိုလာအောင်ပါလုပ်တော့လုပ်နေပါလေဒါမဲ့ကျွန်တော်ပြောချင်တာညောင်ပိုင်းလူမျိုးပေါ့ဥမာကျွန်တော်တို့စကိုင်းတိုင်းတို့ကျတော့မကွေတဲ့အထက်ပိုင်းတော့လှုပ်တယ်လို့မျိုးထင်းချုံနေမီထင်းချုံနေမီအရာရေးကြီးထင်းချုံနေမီမရမချင်းကျွန်တော်တို့လွမြောက်နေမီမရမချင်းကျွန်တော်တို့အလုပ်လုပ်ရတာခက်တယ်ဆိုတော့အဲ့ဒီထင်းချုံနေမီမြို့တစ်ခုကိုလွမြောက်နေမီလှုပ်ဖို့အတွက်ကြတော့အဲ့ဒီမြို့ကိုထင်းချုံထားတဲ့ပွင့်တွေစခန်းတွေစခန်းတွေစခန်းတွေပွင့်တွေပွင့်တွေတကယ်တောင်ကုန်းတွေပါလားအဲ့ဒီမျိုးကအရင်ဦးဆုံးကျွန်တော်တို့ကထင်းချုံလိုက်ရတယ်ဆိုတော့ဟာပေါ့နော်ကျွန်တော်နားလေတဲ့တိုက်ပွဲအကြောင်းအနေနဲ့ပြောတာဖြစ်ပါတယ်လို့ခိုင် Wi-Fi ဈေးလေးကြီးဆိုဒီညတလောက်ပဲထားလိုက်မယ်နော်ရောက်စီတဲ့ကိုချစ်တယ်ကျွန်တော်တို့မြန်မာနိုင်ငံရေးကအမြင့်ကတည်းဆွဲနှုတ်ချင်တယ်ဆိုကျွန်တော်တို့ဘင်းကိုဘင်းမရမယ် Plan A နဲ့မရဘူး Plan B တွားချင်တယ်ဆိုကျွန်တော်တို့ကဘင်းကိုဘင်းမရမယ်တခိုးကြီးဒီရန်ကအတခုလုံးကျွန်တော်အမိကနဲ့ဆွဲလာမှရမယ်ဆိုတဲ့အကြောင်းနဲ့အနေငယ်တက်ပြောတာဖြစ်တယ်လို့ရောက်စီတဲ့ကိုချစ်တယ်ရောက်စီတဲ့ကိုဖျားလိခင်ကောင်းချီးပေးပါစေ။